ဒီရင်နေကြောင်းခရီးစဉ်များတွင်လိုက်ပါလာမဲ့ကိုဗစ်ကာကွယ်ဆေးအကျင့်ပြထိုးနှံထားသူခရီးသည်များအနေဖြင့်ကိုဗစ်ရောဂါပိုးရှိမှုရှိဓာတ်ခွဲစံသက်ချက် လေကြောင်းလိုင်းများသုံးပြုစီးနေရန်လေးလက်မှတ်များကိုပြည်ရင်တိကက်အေဂျင့်များတွင်ဖြစ်စေအွန်လိုင်းစနစ်ဖြင့်ဖြစ်စေမိသည့်ထောက်ခံချက်များမလိုဘဲပုံမှန်ဝယ်ယူ၍သက်ဆိုင်ရာလေကြောင်းခရီးစဉ်များကိုအေဂျင့်မှအေးဆိုင်ရာစံသမချက်များနှင့်အညီစီးနင်းလိုက်ပါနိုင်ကြသည့်ရပါသည်ခရီးသည်များအနေဖြင့် COVID-19တန်ရာဖြစ်ဖွယ်ဖျားခြင်းချောင်ဆိုခြင်းအနက်အရသာပျောက်ဆုံးခြင်းပိုးတွေ့လူနာနှင့်နှစ်ပတ်အတွင်းထိတွေ့ခဲ့ခြင်းအစရှိတဲ့ရောဂါလက္ခဏာနှင့်အခြေအနေများအလုံးစုံကင်းစင်မှသာတမန် ခကိုဝန်အခိန်၌ပြသနိုင်ရန်အတွက်မဖြစ်မနေဆောင်ရွက်ရမည်ဖြစ်ပြီးလေရင်ကွင်းတီရှိရာသက်ဆိုင်ရာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနတွင်တက်မှတ်ချိန်များအတွင်ပိတ်ရမရှိအခမဲ့စစ်ဆေးပေးသောဓာတ်ခွဲကန်နှင့်ကျန်းမာရေးဦးစီးဌာနမှစစ်ဆေးကွင်းပြုထားသောပုဂ္ဂလိကဆေးရုံဆေးကန်နှင့်ဓာတ်ခွဲကန်များတွင်တွားရောက်စစ်ဆေးကုသမှုခံယူနိုင်ကြသည်ရပါသည်၎င်းအပြင်ပြည်ရင်းလေဆိပ်များတ
်အချိန်မီစုတင်သွားရောက်၍လည်းစစ်ဆေးမှုခံယူနိုင်ပြီးအသက်6နှစ်အောက်ကလေးများအား RDD ဖြင့်ဓာတ်ခွဲစစ်ဆေးခြင်းအားကင်းလွတ်ခွင့်ပြုကြောင်းသိရပါသည်လေရင်ခရီးစဉ်မထွက်ခွာမီဖြည့်ဆွက်ရမယ့်ကိုရီးအချက်လက်များခရီးသည်ရဲ့အမည်နိုင်ငံသားစစ်စစ်ရေးကတ်အမှတ်နေရက်လိပ်စာဆက်သွယ်ရမယ့်ဖုန်းနံပါတ်အားပြည်စုံမှန်ကန်စွာဖြည့်ဆွက်ရမည်ဖြစ်ပြီးအဆိုပါကိုရီးအချက်လက်များအားလေရင်လက်မှတ်ဝယ်ယူတဲ့အချိန်ချက်ကင်ပြုလုပ်တဲ့အချိန်နှင့်ခရီးဆုံးလေဆိပ်တို့ရောက်ရှိချိန်များတွင်တာဝန်ရှိသူများအားတင်ပြရမှာဖြစ်ပါသည်ထို့ပြင်ချက်ကင်ဝင်တဲ့အချိန်တွင်စားရောက်တဲ့မြို့၌တဲခိုမဲ့နေရာကိုတိကျမှန်ကန်စွာဖြည့်ဆွက်ရမည်ဖြစ်ပြီးကျန်းမာရေးဆိုင်ရာကြေညာချက်စာရွက်အားမှန်ကန်ပြည့်စုံစွာဖြည့်ဆွက်၍သက်ဆိုင်ရာတာဝန်ရှိသူများတို့မပြတ်မကွက်ပေးအပ်ရမည်ဖြစ်ကြောင်းသိရပါသည်လေရင်ခရီးစဉ်ပြီးဆုံးချိန်တွင် COVID-19 တန်ရာဖြစ်ဖွယ်ဖျားခြင်းခြောက်ဆုပ်ခြင်းရုတ်တရက်အနက်အရသာပျောက်ဆုံးခြင်းအဆရှိတဲ့ရောဂါလက္ခဏာများဖြစ်ပေါ်လာပါကနှီးစင်ရာကျန်းမာရေးဌာနတို့ချက်ချင်းဆက်သွယ်ဆောင်ရွက်ရန်နှင့်မိမိခရီးသွားရာဆိုရင်ကိုတိကျစွာသတင်းပို့ရမည်ဖြစ်ကြောင်းထုတ်ပြန်ထားပါသည်